အခုကြတော့လေမင်းရောတင်းရကြတော့လေကြာရောတဲ့အိမ်ပါလေလေရောနင်းနေရောကြာပြီပါလဲတဲ့ဟာမဟုတ်ဘူးသူရောသူမနဲ့တိုင်းပဲအရှုပ်တော့အရှုပ်တော့ချက်ထုတ်ရလားတနေ့ကတဲတော့ရွာရတာအင်းတခါတော့ရွာတဲ့ကြောင်းဆောင်ရတာပဲမြို့တော်စီပင်ကြီးဘယ်ရောက်နေလဲမြို့တော်စီပင်ဘယ်ရောက်နေလဲမတူဟဲ့ကားလမ်းကြောင်းမရှိနဲ့ဆဝင်းလာရှင်းရောမဆဝင်းကဆဝင်းလမ်းတိုင်ပတ်နော်ဆဝင်းလမ်းမရှိဘူးပြန်လေဒီပေါ်မှာတော့ full event ပေါ်မှာစိတ်လုံးမကောင်းဘူးဒီ full event ပေါ်မှာ bike lane ကိုအရှင်းထားဘူးပြဟိုနေရခိခွက်လိုက်ဒီနေရဖိလိုက်နေ full event ပေါ်မှာ bike lane တွေကအဆင်ပြေစနေကတော့နေမှာ full event ပေါ်မှာနေမှာအဆင်ပြေ bike ကလေအဲ့တော့နေမှာဆို fit event ဘက်ကတက်ပြီးနေမှာရမယ်ဒီဒါကဒါ full event ဒီ full event ပေါ်ဒီ bike lane မှာအဆင်ပြေနေရတာအဲ့ဒီနေမှာဆိုရင် fit event တနေ fit event 77 event အဲ့ပေါ်တက်သွားပုံစံပြေးတယ်ဒီ4 event ဘက်ကတိတ်အဆင်ပြေဘူး။ဘာလို့လဲ။ဘိုင်လေးနေမှာသူကအိမ်ကနင်းနေခွာထားတာတွေကပိတ်နေရ။အိုးရှစ်တနေ့ကတော့နင်းတော့လည်းမောကပ်ဆက်ကောက်လိုက်တာလေ။အဲ့တော့အတွေ့အကြုံရှိတယ်ခံလိုက်အဲ့တော့အတွေ့အကြုံရှိတယ်ဖတ်ဆက်ကောက်လိုက်တာ။ဖတ်ဆက်ကောက်တယ်ပြောကိုပစ်စီအတက်ခံရရတယ်အခုတော့လဲသွားပြီအမှတ်သားပြီဟိုပါပြေးပြေးချင်းမနေတော့လေနေတော့လေမှာဆိုရင် ACS နောက်ဖရိတ်လေးပဲတော့ရှေ့လေးကတော့မတော့ဘူးနေတော့ရနေတော့ညအဲ့တော့ခုနကပစ္စည်းပိုရယ်ပလဟောင်းတက်ပြေးချလိုက်တာတော့တော်တော်မဟုတ်တယ်မဟုတ်တယ်တာတော့ချိတ်ပါလားဟာစွိုင်းကြီးကလေးပဲအောင်မြင်ပြီလဲအောင်မနောက်ကယ်ရီယာမနောက်နေလုံးချိတ်လားဟာတော့ပါဂျာကွာလုံးမလဲကွာစီကရေးပြပြီးရောမစ္စတာဘင်းကကြာတာမင်းကမေဘောင်းလားဂျာကွာရဲ့စနဘင်းကကြာတာကိုယ်ကြာThank you.
နေ့ကအင်အားစီးစီးတိမှာသူကဒီတောက်ဖူးလမ်းညတဲ့မှာလေးရမ်းလာတယ်သူသွန်လာကြတာလေးနေ့နေ့ကြတော့သွန်လာတာရမ်းလာတယ်မိတွေကဒါကဒီ36ကြားတယ်မှာဒီအဲ့ဘေးရင်းကကြားပါဒီကဘေးရင်းကကိုပဲကြားတယ်မှာပြီးဆုံးတယ်အဲ့တော့ရအောင်မယ်ဒီလူရတဲ့တိုက်တယ်ရတယ်မှာလို့ကမိုးရပြီးခုံနေထားရတယ်မှာလို့ကမိုးရပြီးအချုံမတိုက်ထားမိုးရည်တယ်မှာဘာမိုးရမိုးရပြီးတော့ဖြစ်တာဘာအပူပဲအင်းကြံတိုင်းပဲဘာချွတ်ချွတ်ဆူဆူနဲ့နေရတာလေပြီးလမ်းနေကစပြီးတော့ရန်ဆက်တက်ဖြစ်တဲ့ဆရီးမြေခဏညာရင်အားကြောက်ဆရီးတော်ဖြည်းဖြည်းချင်းပြနေရပေါ့ရပါနေနေနေလူရဒီအချင်းသားတာရှိတယ်ဘာညာတယ်နေလဲနေတော့ကဒီ process ဖက်ပန်းချန်နဲ့ရောက်ထားတာ live stream ထားတယ်အရင်မှကလေးကလေးဆော့နေကြတာဟုတ်ကြည့်ရကြားတယ်